Jezuro shim, ega mahapanita, mogo siaro piaji, amarapura amyu, mingala yita jaundai nai, sekhone ye kula, chausen aku netwe, hocha sumaro muato, temete po yabung, adibegu simpia jim, ne lupi tiaro. ได้มาจ้าที่ได้ชื่อยาลิมเลยหลุมมาถามคุณนี่แหละฮ้อนี่เด้เตียก็บลุเป้เด้เตียหลุมมาเป็นเลยชื่อเป็นเลยลุจักเป็นเลยไกลจักฮ้อเด้เตียหลุมมาชื่อก็เตียละแท้ก็ Yalkin guru meji sabet monsan sura jabu jale no ari monsan sura bakko ha nisa dukkha anatta nyin do myin de shu la ya yong pye mu re myin na myin da nyin pi lo su sei the ma nisa re Dukkhare, anattare, shirava. Kanara naita dukkha anattare shirava. Akko jayara bhamam shivu. Akko naita dukkha anattare shukhele shiye. Akko marom surasaya. Susete, pyam pyam pone. Along naita dukkha anattare shukhele shiye. Anak golong-golong dia mah. Kau nak dari sini dari sini, saya mah kau hamam untuk besar. Saya mah aku je sih, masih dogu. Tu si dia mah. Aku ya cepat. Mana? Saya mah tu. Nisa tu kan ada, sulit. Sulit dia kajar minum ya. Cepat-cepat tuan hari. ပြောက်သွားလိုက်ပြောက်သွားလိုက်ပြောက်သွားလိုက်ရုပ်ရှိလိုက်ပြောက်သွားတာသူမြင်တာဒီလိုကအကုန်ပြောက်သွားလို့ရှင်ပြန်ဘာအကူရမှာလဲဆိုတော့ပြောက်သွားတာကိုသူစိတ်ထဲမှာပြောက်သွားတဲ့အနတ္တကိုပဲမကျင်းတော့မှန်ပါအကူရမရှိတော့ဘူးဆိုတဲ့စိတ်ပြန်ပြန်ပြီးလားမှန်ပါဆိုတော့ သူကနေဇရုကနာတမမြင်ဘူးလားမြင်သလားလို့မေးရင်မနှစ်ဖြေကြမြင်ပါတယ်ပါနေဇရုကနာတမြင်ပါတယ်မြင်ပြီးတော့သူစိတ်ချက်ပါဘယ်လုံးစုံအနတ္တတွေဖြစ်နေလို့ရှိရင်ဘာအကိုရမလဲဆိုတဲ့စိတ်ကပြန်ပြန်လာတယ်ဒါအားလုံးကဓမ္မတွေနေဇရုကနာအနတ္တတွေမြင်လိုက်တဲ့အခါကျတော့ရှင်ပြန်ခန္ဓာကိုယ်ထဲမှာဘာအကိုရရှိသေးတယ်လို့ ဒီလိုအကိုရမရှိလို့ရှင်ဘယ်ဖြစ်နိုင်ပါ့မလဲဆိုတော့ဒီတော့မောင်တို့သူစိတ်ထဲမှာမညာဘုံညာမရတဲ့ပြန်အာဟုပြောက်သွားလို့ခက်တယ်ဆိုတဲ့အဓိပ္ပာယ်တောင်လာသေးတယ်။အာဟုပြောက်သွားလို့ခက်တယ်ဆိုတဲ့အဓိပ္ပာယ်တောင်လာသေးတယ်။တကယ်လို့ဆယ်မင်းနဲ့နေရာဒုက္ခနာတရေ เนี่ยนะจับเป็ดตัวได้ဆိုလို့ရှိရင်လည်းသုံးနိုင်จับเป็ดตัวလို့ရှိရင်ဖြင့်นิพพานပေါ်ဖို့ပဲသူမှာကနိဗ္ဗာန်မပေါ်တဲ့ပြန်မှာသုံးနေတဲ့စိတ်နေရာဒုက္ခနာတ္တတွေကြီးလိုက်ခန္ဓာကိုယ်ရဲ့မြန်လိုက်လုံးစုံအာဟုရာမရှိတဲ့အတိပ္ပယ်ရောက်လာတော့အာဟုရာမရှိတဲ့တရားပဲဆိုတော့ ตัวนี้เตอะกูยังไม่ใช่เตียะเวลุเปลี่ยนๆปอนี่แหละด้วยนิพพานมาบอกล่ะเว้ยเพี้ยนเนี่ยจะเจ็ดเส้นละนัดเข้ามาเลิกซะขณะวะกะตายอุปาลิโตมาเตติชะๆရှင်းပြတယ်ပါဠိတော်ပဲဆိုတော့မှတ်ရမှာနော်ဒီကနေ့ဓမ္မတွေနိစ္စဒုက္ခအနတ္တခန္ဓာကိုယ်မှာဖြတ်ခနဲ့ ပေါ်လိုက်ပြောက်သွားလိုက်ပေါ်လိုက်ပြောက်သွားလိုက်ပေါ်လိုက်ပြောက်သွားလိုက်ဆိုလို့ရှိရင်
ก็ไปนะกูใส่นามว่าบ่มาไม่ใช่เว้ยอกุยะไม่ผิดๆสิทธิ์แท้มาโผล่นะโผล่นะเสร็จตัวแล้วอกุยะไม่ใช่ได้เว้ยถ้ายောက်ตัวได้นิพพานก็บ่พอแล้วนิพพานบ่เลยผิดตัวไม่บังรู้อกุยะไม่ใช่ได้ตะบ้าผิดๆ ตบอผิดไปตุสิเรียนโพโพตัวนะอกุยะไม่ใช่แต่ตบผิดโพโพตัวไปนิพพานก็ไม่พอล่ะครับพอเจอแล้วตรงสุดตัวอกุยะไม่ใช่เลยใช่ไม่เจ็บครับทีนี้ผู้รู้แล้วเพียงชื่อมาเว้ยอกุยะชื่อมาแล้วกูก็อกุยะไม่ใช่เลยเตียอะไรนี่ขันธ์ก็เริ่มมาด้วยนี่แหละทีละเช่นบาอกุยะมาเลยสุรเสกก็เปลี่ยนๆไปล่ะครับเอาแต่เดี๋ยวจะเตชะมาก นัตตะเนี่ยอะไรอย่างนั้นทุกสิ่งอย่างอกุยะไม่ผิดผิดนัตตะเนี่ยอะไรอ่ะอกุยะนัตตะเนี่ยอะไรอยู่ชื่อขณะแรกมาผิดไม่เปลี่ยนตัวเลยอยู่เปลี่ยนตัวนัตตะเวลาเลยชื่ออะไรเปลี่ยนตัวเลยนัตตะละสิ่งนี้ชื่ออะไรเปลี่ยนตัวเลยนัตตะทีละสิ่งอกุนัตตะนัตตะเนี่ยเพียงแต่ อากุยะตะคู่มาไม่ใช่ป่ะล่ะสุวิสัยเนี่ยมันสมเนตสิก็พอป่ะนะนิพพานมาพอแล้วเปลี่ยนมองเตะสมเนตสิก็พอเลยดีมันชื่อเต็มเต็มอยู่เพียงแล้วเนี่ยดูมันสันนะดิชินสันนะดิพอกันไปดีมันนี่တော့ ยันนี่ตัวตั้วพี่ต้อมมาชิมพะเรตะบี้เดี๋ยวเตียฮ้อจะอูผู้จ้องกว่าเตียฮ้อจะบ่าวตะบี้เดี๋ยวเพียงขณะชุมเนี่ยอยู่ในนิพพานบ่พอล่ะครับขณะชุมเนี่ยอยู่ในนิพพานเพียงบ่พอล่ะครับฮะดังนั้นยันนี่ก็ฮ้อแต่ปกโกเลยเลยธรรมะรู้ญาณเพียงแต่ปกโกบ่ป่าวล่ะครับ เรียบร้อยนี่วันสามปีเย็นนี้ไงต้องมาชิบาดีเลยนี่เรายันนี่กันเลยว่าโยนิสาโยนัตตาบกว่าเวนานิสาเวนานัตตาบกว่าวิญญาณิสาวิญญาณัตตาบกว่าทุกขาริโรชันทาร์เวนิสาวิญญาณัตตาตูรุโรวะตาเบรนคาระนิสาตาเบรมานัตตาบาเบ่พอเลย พอเลยเหรอตัวอ้อกันเนี่ยปกติเขาเรียกเดียร์หาวตัวต่างมาหัวใจนะมาไม่หัวใจเนี่ยอะไรตุ้ยเสียงมันโอ้ดีนิสัยดีนัดใจก็ตุ้ยเนี่ยนี่อะไรเว้ยมีอะไรมีอะไรเลยเนี่ยคนนั้นพี่เขาเกิดอะไรตายที่อะไรก็นัดใจเขาเลยเสียงว่าอะไรอย่างเงี้ยสุดเสียงตุ้ยเสียงเปลี่ยนจังหวะเลยเนี่ย นิพพานยามะปกโกก็ดิโลหมอกูโลตัวก็ดูไม่ได้นิพพานยามะปกโกก็อนาชุมญียุคนี้น่ะกูตุ่ยอ่ะเลยตนากุณาตุ่ยอ่ะเลยนิพพานบ่ล่ะทีนี้พระอาจารย์ก็เลยขอถามว่าตู้หนอเพียงอนาชุมญียุคนี้น่ะนิพพานบ่ล่ะตนาเลยเนี่ยนิพพานน่ะบ่พอล่ะเว้ยเนี่ย ถ้าอกุยะไม่กุณัตตะผิดไปแล้วสิอกุยะไม่ผิดผิดตัวได้สิทธิ์แท้มาสมเนี่ยได้สิทธิ์ก็พอพอลาได้ด้วยอ่ะแล้วอย่างที่ก็เลยพอได้ถ้าเป็นธรรมนั้นน่ะถ้าเป็นธรรมนั้นน่ะสุเรเตียเนี่ยตัวทุกข์ญิมมาเลยนะญิมเมญญะก็เลยนิพพานมาพอล่ะนะสรุปนิมาวุเตียน่ะเลยธรรมะเนี่ยสังสารยะมั้ย เป็นเรื่องอะไรมาเลยอ๋อนิสัยทุกข์อะไรอนัตตาอะไรทั้งหมดเนี่ยท่านนิพพานไม่อยากเห็นนิพพานไม่อยากแต่เพียงที่ฉันสั่งได้ก็คือมองเตะเตะเด็กขาดอนิจจานั่นแหละคือมันไม่รู้นิพพานไม่รู้นิพพานนั่นคือมาบาปเวียเสียชีวิตเราต้องสู้และเสียแต่เปลี่ยนแปลงอะไรเลยนิพพานก็ไม่พอแล้ว
ตัวนั้นก็ได้ธรรมะเนี่ยสังสารกันน่ะยันนี่ดิฮอดาทุกชุบิดาตุมาปิดาดิเนชานัตตาดิตู่เมียนปิดาชินปิดาถ้าจะนิพพานน่ะตู่ไม่ปอล่ะกูถ้าอย่างนี้ก็เลยฮอดได้เตียนน่ะก็ตู่ลุบปิดาเตียนน่ะตัวก็นิพพานปอเลยมั้ยเหรอฮอดะกูลุบจิตานิชานัตตาดิเมียนล่ะเมียนๆเนี่ยก็นิพพานก็ไม่ปอล่ะกูเออดิก็เลยฮอดได้เตียนน่ะกูจะต้องมันบ่ไม่เมียนกู ဆိုတော့အနတ္တရဲ့အရမရေကသင်္ကြန်ထုတ်ကောင်းအနိစ္စအနတ္တရဲ့မောင်ဆန္ဒပါပဲတော့မောင်ဆန္ဒမြင်သားနဲ့နိဗ္ဗာန်မရဘူးဆိုရင်နိဗ္ဗာန်လို့တော့အာယုန်တစ်ခုမပေါ်လာဘူးဆိုတာသူစိတ်ကအာကိုရမယ်ဖြစ်ပြီးအာကိုရတခုခုကိုရှားနေတဲ့အတွက်နိဗ္ဗာန်မပေါ်လာဘူးဆိုတော့အာကိုရရှားတယ်ဆိုတော့တဏှာပါ အဘယ်ရှာလဲဆိုတော့တဏှာပါနေတယ်တဏှာပါနေတယ်အဲ့ဒီတဏှာပါနေတော့နိဗ္ဗာန်ကမဖြစ်စင်ပေါ်လာပါဘူးမပေါ်လာပါဘူးနိစ္စအနတ္တမမြင်လို့လားမြင်ရမြင်သားနဲ့မြင်ရတယ်အဲ့ဒါဒီကရမတွေဘုန်းကြီးစဉ်းစားကလူရင်းချင်းတို့ကိုပြောကြတာကဒကရမတို့အနိစ္စအနတ္တမြင်냐ဆိုတော့နိဗ္ဗာန်မရတာဟောဒီဌာနပဲ အနိစ္စတွေကလည်းနတ်တာတွေမြင်ရတဲ့နိဗ္ဗာန်မရတာဘယ်လိုပါလဲဆန္ဒဆန္ဒဆန္ဒပါသေးလို့မရတဲ့ဆုံးဆိုတော့ဘုရားတွေကဖြေလို့မှတ်တာဒါတွေကနတ်တာဖြစ်ကြရခြင်းဘာအကိုရမလဲဆိုတဲ့စိတ်ကနောက်ထပ်ပေါ်ပေါ်လာဆန္ဒရှင်းပေါ်ပေါ်လာဆန္ဒအဲ့ဒါလို့အကိုရရှာနေတဲ့ပုဂ္ဂိုလ်ဒုတိယဖြစ်နေတော့ ခန္ဓာငါးပါးဘာဘာအာဟုညာနဲ့စိတ်ကရှိနေတော့နိဗ္ဗာန်ပေါ်နိုင်မှာပေါ်ပါတယ်အပြင်အိစ္ဆရကနတ္တမမြင်လို့လားမြင်နဲ့မရတာလားမြင်နဲ့မရတာအဲ့ဒါကြောင့်ဒီကရမတွေဒီနေ့လေးလေးရှားရှားနဲ့ပဲဆရာဘုန်းကြီးပြောတော့ဩနိစ္စရကနတ္တမြင်냐ဆိုတော့နော်လူတွေမြင်နဲ့မရသေးဘူးဆိုတာသင်္ခန္ဓာက မောင်စန္ဒကသက်သက်ခံနေတဲ့အတွက်တို့မှာလဲမြင်တယ်မြင်ရတယ်မရတယ်ဒီတမျိုးရှိသေးဘူးဆိုလို့ဒီဝိထုကသက်သက်ခံပြီးတကလာနေတဲ့ဖြင့်လူသေးတဲ့တစ်ခုပါရမယ်မှန်ပါဘူးလူရတစ်ခုရှိရမယ်ဆိုတာဒကာဓမ္မတွေမှတ်တာပါမှန်ပါဘူးလူရတစ်ခုရှိမှန်ပါဘူးရှိတာကသူ့မှာလူတာဘာလို့နေလို့ဆို ဒီပရိသတ်ဘုရားကြီးစဝိန်းတည်တနာနားမလဲမှန်ပါလားမှန်ပါလားအဲ့ဒီနားမလဲဘာနဲ့ရှုနေလို့လဲမှန်ပါဘုရားဘယ်တော့ရေးကြည့်ပါဘုရားဒါကဓမ္မတွေအနိစ္စတုက္ခအနတ္တမြင်ပါရဲ့သားနဲ့နိဗ္ဗာန်ကိုမပေါ်လာတာဟာဘာကြောင့်လို့လို့မေးရင်ဘယ်နဲ့ဖြေရလဲဒါဖြင့် သူရှေ့သားပြီးသိရပါဘူးပြီးတော့ကလက္ခဏာရေးသုံးပါရှုရမယ်မှန်ပါဘူးဆိုတော့သတ္တရကလုံးဝမလာဘူးမှန်ပါဘူးအဲ့ဒါကြောင့်အလုံးစရာဓမ္မတွေဩဝိပဿနာရှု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 ဆိုရင်လည်းနိဗ္ဗာန်မရသေးပါလားမှန်ပါဘူးအခြေဖြစ်တဲ့ပရိစ္ဆေသမုပ္ပါမပါဘဲနဲ့ရှုခဲ့တော့အာဟုယကိုမရှိတော့ဘူးဆိုတော့ ဆုံးနေတဲ့စိတ်ကပေါ်လာပြီးနိဗ္ဗာန်မပေါ်လာပဲဖြစ်တတ်ပါဘူး။မှန်ပါဘူး။ဟောချက်စိတ်ဘာလို့လဲ။ဒါဖုန်းကြီးကပြောတာမဟုတ်ဘူးသူ့ဘုရားမှာနေတိုင်းလား။မှန်ပါဘူး။ဒီတိုင်းကလည်းဆိုတော့ပရိသတ်ကဇဝိန်းနေတာကိုနားမလဲဘဲနဲ့ရောက်လာရင်ဆရာကဖြစ်စေဆရာဘုန်းကြီးကဖြစ်စေရှုပ်ကွာရှုပ်ကွာ ဒါယုံနာမရှိတဲ့ကြည့်တာပဲယုံနာရှိကွာရှိကွာလို့ပြောတဲ့ကမ္မဆရာကမ္မငိုင်းနဲ့တွေ့လို့ချင်းဖြင့်နိဗ္ဗာန်တော့မရဘူးမှန်ပါဘူးမရဘူးမှန်ပါဘူးဘာကြောင့်လဲတော့ဆိုတော့ရှုလိုက်တဲ့အခါအာဟုဇရာတွေကဘာမှမရှိပဲဖြစ်သွားတော့ဘယ်ဟာအာဟုရမှာတော့ဆိုတော့နောက်ထပ်စိတ်တစ်ခုကပြန်ပေါ်လာတယ်မှန်ပါဘူး
ဒီကိုယ်ရေဟောတဲ့သဘောနဲ့သူရှိကြည့်တယ်တဲ့ငါကလည်းရှိပါတယ်။နောက်ကြတဲ့ကိုယ်ရေသင်္ပေးရှိကြည့်တဲ့အခါကျလည်းရှင်အကုန်အတ္တတွေဖြစ်သွားတာမြင်လိုက်သားပဲ။အကုန်အတ္တရှင်ဘာကဘုရားမလဲဆိုတဲ့စိတ်ကသူ့စိတ်ကပြန်ပြန်လာတယ်။ဒါတော့အနတ္တညာပေါ်လိုက်
Aku jenah tenaga nak kalai le. Aku yang siapa tenaga nak kalai le. Lelu je ni lo. Karena ada cumi juga, karena ada itu ina ni pan, mampola. Tu aku yang siapa. Siapa? Era luma bahagian dari unsur rumah, luyan jenjuk jaja bahagian. Aku mengandai suruh jen, bama aku jen, ya gara gaya suruh, usir dari di mana. Baja, bahagian ini, usir dari di mana dari suruh, dia tiga med dama gaya. Mula dia ulang, dia tiga bada, dia tiga med dara, suruh jen. Jadi kuah muka, perasan muka, nara mana jadi kuah. Jadi kuah bi acho mak. Jadi ko, nyata perayaan sebab bimunya kuah bi acho mak. Panen jarukan ada, nyambi jarukan ada, songgua bi nak. Karena cuma yang ini ni banyak bola lah, baca. Nama lo siapa? Sebab macam ni bahu sura mampet tu boyo. Tapi ni dia orang Arab ini. Dia ni orang Arab punya, hobi dekala ni lo. Oh, siapa ulang lo siapa le? Siapa jaya, siapa bawa bala? Kalau sujang. Siapa jaya, siapa bawa? Siapa perasan bukan nak? Nak kau bawa kena acu. Ini pun siapa dah ni? Senang barai surai dewi ku, jadi ibu juga tadi kami siang barai. Bapa, mana ya? Sana ada sejajar. Macam ni, sana ya. Bapa mesti mahu jauh lebih mana lebih korang dia orang. Hobi mana? Sudah lima bila tiba dah. Juga. Mana nama mereka? Negeri nama yang ada tuh ada. Kerana dia tahu juga mah, orang ini cerukan nanti menyembeli melay. Sekurang dia ini, tipu, loan ini saja ni, ni bukan meja tipu sura, loan apa? Ada kan loan apa? Kaja bela, eh dah jauh, mungkin siapa mah, toroi siapa? Siapa sih? Teh bela teh siapa? Bayangkan kalau bina, bayangkan nak kau mazal, lain cuci dia buku, jiwa beri. Di mana sah cuci dia buku? Mana? Cuci dia buku mah. Nampak leh je, tapi ni aduh dah macam ni. Macam tu, ni bukan mungkin dah baru mulai je. Si nak luai ni. Mana? Baluai. Si nak luai ni deh, lu. Tergara mario macam apa? Tiap perasaan muka tiap siaya, jamu nak siaya. Aku lah jamu bu siaya bu ni kala, tiap muka, cuyan je pi. Tiap muka bawa ni, tiap muka cuyan je pi ni tu. Deh, leh ni bang leh je, tengen, pemandu ni keli ni tengen je pi sya. Nau lah. Emana nara sura boja? Dah, macam sih, tiada sih ni sekarang, jadi semalam ya. Ya, ya. Koi siapa yang sih siapa yang nampak ni sih tengen, aja mande. Tapi lemari binya beri hari ni, cuci niya tu deh. Kanggu deh dia, siapa tham itu? Kanggu niya kanggu ni. Besar muka. Nama ni lor, desi ya kan ni. Kau nak dapat kan? Bah aku mana? Aku jenis segera, kanggo pula. Eh, ni bang lese tengai, lese jo tengai gua kan, hoti kampir. Mana? Na. Nasi mi jom aje. Nasi mi siang nanti ada beri cakap gua tu biar. Mana? Biar biar rumah aku tu di cepat. Mana? Ibu tu semua ni mai, jadi biar lor. Mana? Nah, mandi tu nak kerja malu. Oh, siapa ulur sih le? Ujung ni malas kerja, bolak.
်ဘောရူးလားဘောရူးရှင်းတော့လွယ်ရင်ကဲဒီကြောတကယ်ဆက်လိုက်တော့ခက်တယ်မှန်ပါဟမ်ဒီဘာသာတကယ်ဆက်လိုက်တဲ့ခက်တယ်ဆရာသမားကလည်းတယ်လိုပါလားဆိုတဲ့အဓိပ္ပာယ်ပေါ်လာပေါ်လာမှန်ကြည့်ရင်ဘောရူးလားပေါ်ပါပေါ်တော့နော်ဒါနဲ့သူတာဝန်ကြီးကနေပြီးခဏကိုတော်လေးဟောတာကိုသူအထုတ်အထုတ်များဆိုလဲအနိစ္စမတ္တတွေမြန်မာတွေနဲ့မြန်မြန်များဆိုလဲနိဗ္ဗာန်မပေါ်လာဘူးတဲ့ဘယ်ဟာအကုရမလဲဆိုတဲ့စိတ်တော့နောက်ထပ်ပေါ်ပေါ်လာပြီနိဗ္ဗာန်မပေါ်လာတဲ့ပြန်ဆိုတော့အမှန်မနဲ့နာဘူးလားနဲ့နာတယ်နဲ့သူနဲ့ဖောက်ပဲတော့ဘယ်ရှိတယ်တော့ဘွားရှာကြတော့သောကမေမြေမှာရှင်အနန္ဒာကရှိမနာဘူးသူကတော့ရှိပြရောက်မလာဘူးကဲဒီကိုယ်ကလေးဟောတဲ့တရားနဲ့တော့ဒီနိဗ္ဗာန်ကိုဝိဝတ်တည်းရဲ့မနာဘူးဒီတရားသူအထုတ်ကြည့်မြင်လာတယ်တရားနိစ္စနတ်တယ်မြင်မြင်နဲ့ဘာကိုရမလဲဆိုတဲ့စိတ်တော့နောက်ထပ်ပြန်ပြန်လာသေးတယ်ချုပ်သွားလိုက်အနတ္တတွေပေါ်လဲအကုသင်မရှိဘူးဆိုတဲ့စိတ်ကပေါ်လိုက်ဒီလိုဖြစ်မနာဘူးဒါနဲ့ကျသွားမှာပဲဆိုသူကဘိဒီကသင်္ကန်းလေးယူပြီးကျမ်းတကားပြီးခေါသံမိပြီးသွားတာမဟုတ်လားအစနာခေါသံမိသွားတော့သွားတော့ရမယ့်ဆံနဲ့သိဆံနဲ့သူကကျောင်းမြတ်ဆံကရှင်ပြန်းနဲ့ပြီးတယ်ခေါဘက်တဲ့ကျန်ဖြစ်တယ်နန်းတော်ရဲ့သူသူကြည့်ကြရတယ်မဟုတ်ဘူးတပ်ပြီးလို့ပြီးပါမဟုတ်ဘူးအဲ့ဒါတည်းတော့တော့တရားဒုတိယနဲ့တော့ဟောမှတော်မယ်ခုကနာချင်းညစ်ကင်းနေနေပါတဏှာသိနေနိဗ္ဗာန်ကိုပြည့်တယ်မမြင်မဖြစ်ဒီလိုဟာတဲ့သာဓုပြည်မှာနေပါတယ်တဲ့ဒီလိုဟောကြပါအောင်ဆိုပြီးကျောင်းသိမယန်းတွေဟောခိုင်းပါဟောတော့ကိုရိုးလေးကဟောကြတယ်ဟောကြတဲ့တိုင်းအားထုတ်ကြည့်တော့ဒီလိုဟောတာဒီလိုရင်းနှောင်းကအမြင်နဲ့တည်းမထူပါဘူးရင်းနှောင်းကဒီလိုအနိစ္စနတ်တတ်တယ်မြင်တာပါပဲကိုရိုးလေးကဒါထဟောတယ်အဲ့ဒီကဟောတဲ့အထုတ်ကြည့်ပြန်နေတဲ့နိဗ္ဗာန်ကမပေါ်လာဘူး။မပေါ်လာတဲ့ပြန်ဘုအနတ္တဖြစ်ခဲ့တော့ဘာကိုရမလဲစိတ်သာပြန်ပြန်လာတယ်။အဲ့ဒါကြောင့်ရှင်နန္ဒပဲအကုရရှိတော့တယ်။သူကုန်ထုတ်ပြောတာ။ကုန်ထုတ်ပြောတာပဲတဲ့။ဒါနဲ့ရှင်နန္ဒကဘုံတဲ့စဉ်းစား။ဘုရားကစဉ်းစား။အဲ့ဒါအနိစ္စအနတ္တမြင်တဲ့နိဗ္ဗာန်မရဘူးဆိုတော့ဒီဆန္ဒပါဠိလိုနေပါလေ။ဟာဆန္ဒတွေးမိ။ဆန္ဒတွေးမိ။ပြိဿတော်ကဆယ်ပိုင်းနေတာမှဘာမှမသိပဲ။ဆန္ဒကိုယ်ကရှိပြီးနိစ္စအနတ္တတွေကအားထုတ်နေတာပဲအကြောင်းကျိုးသိသိတဲ့သဘောမှသူ့မှာနားမှမလဲပဲ။ဒါကြောင့်အကုန်နတ်ဖြစ်ကြရင်ဘာကိုရမလဲဆိုတဲ့စိတ်သာလာတယ်နိဗ္ဗာန်မပေါ်လာတော့ဆိုပရိစ္ဆေရဟုတ်ပါမသုံးတော့ခင်နဲ့အရန်အားထုတ်နေလို့ဖြစ်နေတာဟုတ်ပါဘူးဟောရှင်ကတော့ဆွေးချက်ကြလိုက်ကျွန်တော်ပြန်နာဦးလားနာပါနှစ်ပေါင်းလေးဆယ်လောက်မဖြစ်သေးဘူးနာပါနာပါနောက်ကလည်းအရမ်းကြီးမနာဘူးလားနာပါဘာလို့နေတာဇာတ်နေသနာကိုသူစိတ်ကမရှင်းဘူးနာပါမရှင်သူ့ကိုယ်ပဲနှလုံးမသွင်းမဲနဲ့အရင်ကြိုးစားနေတဲ့အတိတ်ပဲငုံတဲ့မရောက်ဘူးလေ။ဟုတ်ပါပြီ။အဲဒါဖြင့်ဉာဏ်လာကစဉ်းစားလိုက်။ရှိတော်နိစ္စနတ္တရမြင်နေ။မြင်ပြီးနိဗ္ဗာန်ကမပေါ်လာ။ဘာကိုရမလဲကုဏ္ဏတ္တဖြစ်ခင်ဘာကိုအကိုရမလဲဆိုတဲ့တဏှာကတော့ပြန်ပြန်လာတယ်။ဘာမှသိပြီ။ဘယ်ကြရမှုကမလေးလာပဲနဲ့အရာအထုတ်လို့ကဲပေါ်ကြပါတယ်နော်အရာအထုတ်အရာနိစ္စဒုက္ခအနတ္တအထုတ်ဘယ်ကြရမှုကဒေနာတော်ကြီးကိုလည်းလည်းပဲပဲကြည့်ပြီးဒီကလာအထုတ်တာမဟုတ်ဘူးဆိုတဲ့အိပဲပေါ်လာရှင်းပြီနော်ရှင်းပါတော့ဒီတိုင်းရှင်နနာကခုစိတ်ထဲမှာတရားတော့နိဗ္ဗာန်တော့လိုချင်တာမှန်မဲ့တယ်သူကကဲခါသံဃာနိဗ္ဗာန်လိုချင်တာတော့မှန်မဲ့နိဗ္ဗာန်လိုချင်ပြီးမရတာလဲငါတို့
တွေ့ကြည့်တဲ့အချိန်မှာသူပြိဿံကဇဝိုင်းဒေသနာသဘောမကျလို့သူမရတယ်လည်းငါသိဆိုပြီးကြလားသူ့တော့နည်းနည်းတော့ချောမှပဲကောင်းတယ်ဆိုပြီးမရှိတဲ့ရှင်နာရသူ့ချော့ပါမဘူးနဲ့မင်းနိဗ္ဗာန်ရတဲ့ပုဂ္ဂိုလ်ပဲချော့တယ်ไม่บรรยายได้ปุ๊บก็ว่ากว่ามันตลอดอยู่ในปุ๊บก็เป็นไม่ได้ใช่มั้ยมันยะเลยกว่าสึกกะนึกว่าสึกกะเข้าเสร็จเพียงในได้อุษาไม่เป็ดเปาะกว่าฌานน่ะပြောไล่ได้มันตลอดไม่บรรลุในปุ๊บดูเดียวกว่ามันยะมาพอเป็นไม่ได้ใช่ดูชื่นเย็นเลยดูสิชื่นเย็นเลยสิไอ้ส่งเนี่ยมาโซเลยแล้วดูว่าวางหนองเลยลุกไปเลยနေတော့ကငါဝိရတုံးကိုဖွေလိုက်မယ်ဖွေတော့မင်းနဲ့တော်တယ်တရားရှောင်းမှာကွာဆရာသူတွေကအားရှိသွားတော့ဝိရဟောရဝိရတုံးကိုဆောင်းဘူးမင်းနဲ့တော်တယ်တရားငါရှောင်းမှာကွာဆိုပြီးရှောက်ပြီးပြီးတော့ပြီးပြီးသားပဲလောရကငါကသူဝင်နေအသိနေဟာဆန္ဒတွေ့ပြီဘုရားသခင်ကိုရမေကြီးတက်တော့သင်္ချာရှိတုံးကကိစ္စနာတော်ရဟောတဲ့သတ္တရဥစ္စေတာခွာတဲ့တရားရှိတယ်ကွာအဲ့ဒါမင်းနဲ့သိတော့တာပဲဆိုတော့ဝိသုံကသူပြတော့မှာပဲမင်းကပြောခဲ့တယ်မဟုတ်လားဝိသုံကနားရတော့သတ္တရလည်းရှင်းပါတယ်ဥစ္စေတာလည်းရှင်းပါတယ်မပြောခဲ့ဘူးအဲ့ဒါမင်းတို့တွေ့ပြီကွာကိစ္စနာတော်ဟောတဲ့တရားသတ္တရဥစ္စေတာခွာတဲ့တရားရှိတယ်ကွာအဲ့ဒါမင်းနာရန်ကွာဘုရားဟောတော်မူတယ်ကွာဆိုတော့ကျန်လာဟောတာဝါနေရီတော်ကကိစ္စနဲ့လောကရေဘူးရင်နာအဋ္ဌိတင်္ဆာနတ်တိတင်္ဆာလောကရုံးမူရန်ကကိစ္စနဲ့ယထာဘုဒ္ဓဗမပညာပတ္တသောရာလောကေနတ်တိတသာနာဟောတိလောကနိရောဓံကကိစ္စနဲ့ယထာဘုဒ္ဓဗမပညာရာလောကေအဋ္ဌိတသာနာဟောတိဇာတိတို့ရရတယ်ဘုရားကကိစ္စနာရန်ဟောတာသူကြားမှန်ပါလားလောကကြီးဖြစ်စဉ်ကိုသိလို့ရှင်ဟုတ်စေတာတည်းမရှိဘူးကွာဘယ်ကြောင့်လို့ဆိုတော့လောကကြီးကိုမှန်ပါလားလောကကြီးချုပ်စဉ်ကိုသိလို့ရှင်လေတဲ့သတ္တရာတည်းမရှိဘူးကွာမှန်ပါလားလောကကြီးဖြစ်စဉ်သိရင်လောကကြီးချုပ်စဉ်သိရင်အဲအဲ့ဒါဘုရားကရှင်ကိစ္ဆာနာမှာဖြစ်တဲ့ယံဟောထားတယ်ကွာနောက်ဆုံးလေကြတော့ဒုက္ခမောဟဥပ္ပဇ္ဇမာနာဥပ္ပဇ္ဇတိဒုက္ခနိရောဓမာနာနိရောဓတိဣဒ္ဓါသာသောကိစ္ဆာနာသမာဓိဋ္ဌိခေါ်သူဒါဟောတယ်ကွာဖြစ်တဲ့ဒုက္ခပြတ်တဲ့ဒုက္ခဒါသိလို့ရှိရင်ဖြင့်သမာဓိဋ္ဌိဖြစ်ပါတယ်ကွာပြီးတော့မှလောကသမှုတရားဆိုတာကွာပရိစ္ဆေသမှုကဖြစ်ချောင်းကွာလောကနေရတာဆိုတော့လောကကြီးချုပ်သွားတယ်ဆိုတော့ဗိဓိကံကဘာချုပ်ကြောင်းกว่าဆိုတော့ဒါကိုကောက်ဟောကောက်ဟောပြီးကြအထုတ်ခိုင်းတော့တာပေါ့နော်ခိုင်းဓာရီကဒီအရမလေးရှင်နာနာကိုပါဠိလိုဒီတန်ရှင်နာကပါဠိလိုဒီလိုဟောညာဆိုလေသူတို့ခမည်းတော်မှာတော့ဖြင့်ဒီလောက်နဲ့မရသေးပါဘူးမှန်ပါဘူးဒီလောက်နဲ့မရသေးပါဘူးအဲ့တော့ဘယ်မှာလဲကိုပါလာတဲ့ပြိဿလုံးဥပစာဝိုင်းကိုပေါ်ကိုကြည့်ပါနော်ကြည့်ကြကြည့်ကြဒီပြပေးမယ်လောကကြီးဟာအဝိဇ္ဇာကြောင့်တဏ္ခာရဖြစ်တယ်သိကြပြီနော်သင်္ခါရကြောင့်ဘာဖြစ်ဝိညာဉ်ဖြစ်တယ်။အော်ဝိညာဉ်ကြောင့်နာယုတ်ဖြစ်။နာယုတ်ကြောင့်သာလနာနာကြောင့်သာလနာကြောင့်ဝေဒနာဖြစ်တယ်ဆိုတော့လောကကြီးကဒီလိုပဲရှေ့ကကြောင့်နောက်ကကျို့ရှေ့ကကြောင့်နောက်ကကျို့။ဒကာရမတို့ရှေ့ကဘာလို့ရှေ့ကနောက်ကကျို့ပါ။ဒီကဲတော့သိသွားတော့လောကကြီးနဲ့မာတဲ့ရှိကအကြောင်းနောက်ကအကျိုးရှိကအကြောင်းနောက်ကအကျိုးကြီးပဲဖြစ်နေတော့အာလောကကြီးအရှင်မပြတ်ပါလားလို့ဆိုတော့မသိနိုင်ဘူးလားသိနေပါဘူးရှိကအကြောင်းနောက်ကအကျိုးရှိကအကြောင်းနောက်ကအကျိုးကြီး
Lai ga ra wan ga ga. Mai ma. Mo che se. Mai ma. Che ga ba ro. Che ga ba. Na ba. Jo. Sakai jo ga chang pyan phit pyan yo. Ma na. Tu ga che ga chang phit pyan. Ma na. Na ga ba che. Ta san lo ga yi de ba, pokko tatwa ma shi, a chang jo da shi. Ma na. Da le ma lai sa ma. Ma na. Lo ga yi de ma. ตกกะติชันละคว่ไปตะกะเวคว่ไปตะโหชื่อกะจองละชุบตัวไปแล้วนอกกะชุบก็บ่เปลี่ยนบ่รู้ล่ะบ่ก็ได้ชื่อกันได้ขาจะได้ชื่อเนี่ยอ๋อจองชุบไปแล้วชุบบ่ล่ะไปจองชุบไปชุบบ่ล่ะไปสรุปว่าไม่เตียจ้ะล่ะไม่ทราบสมมุติว่าพระท่านชุบไป เออเวรณาก็เวรณาชุบไปแล้วตนาก็ได้แล้วคันนาเมยล่ะบาดิตะคู่ชุบมาตะคู่ขึ้นน่ะมาแล้วตนาก็ตนาก็ได้มาแล้วบาแล้วตะคู่ชุบมาตะคู่ขึ้นน่ะเวสรว่าบ่ละจักอูล่ะเออตะคู่ชุบมาตะคู่ขึ้นน่ะเวสรว่าบ่ละတော့อ๋อตัตตระชีเด้ คนงาตะหนามาปะไอ้ตะกาเจ้าเนี่ยจุ๊ดได้ชื่อเลยติดาตะกาได้ที่คว้าล่ะมาดูเนี่ยปะไอ้ตะกาเจ้าชุบมาจุ๊ดขึ้นมานะตะกาอเจ้าชุบเลยอเจ้านี่ก็ชุบตัวเลยอ่ะสึกก็นอกก็ตัวเจ้าตะคู่ขึ้นไปตะกาล่ะนอกก็ตะกาจุ๊ดขึ้นบ่ล่ะอูยะบ่ล่ะตะกาชุบไปแล้วมาเวรณาเวรณาชุบไปแล้วมาเวรณาอ๋อแล้วก็ยิ้มมาแล้วดาลอกก็ ไคนามเยอะไรชื่อเนี่ยไม่ใช่หรอตัตตระฤทธิ์เนี่ยเส้นป่ะมันน่ะไม่เต็มมั้ยเต็มป่ะเจตนาบาตรงอ่ะเจ้าเนี่ยอยู่ฤทธิ์แห่นี่เลยสรุปว่าบาเส้นเนาะไม่ใช่ไม่ใช่ตัตตระฤทธิ์เส้นเนี่ยมันน่ะนอกก็แก่ธรรมฤทธิ์เอสเสร็จลงในเนี่ยเดี๋ยวตลอดยึดจิได้มันน่ะครับกูเยอะแต่สึกอมนันยึดจิได้เจตนามาเปล่าเลยอ่ะปริสัทธิ์มุขว่าสะไว้ฤทธิ์ตนาป่า โอ้ยอาจารย์ตนาราเพียงตนาราจองวิญญาณผิดแต่ผิดจริงป่ะล่ะกะปกติตัตวะมาปาวุจ่ะมันน่ะครับบาริฏิเสียนตัวใช่ครับตักกายะฏิฏิเสียนตัวมันน่ะครับแกตัตตระเสียนเอาลงมั้ยมันน่ะครับตัตตระเสียนเอาลงมั้ยวิสัยปินาถองป่ะตักกายะเสียนตัวล่ะတော့เสียนตัวจองเลยจูฤทธิ์แห่นี่แหละ อาจารย์ให้จูดาแลนี่เลยรู้ติโลจินมองตึกก็ไปรู้ป่ะตะกายนี่นอกก็เรียกมาเลยบาละตะกายนี่เนี่ยตะกายนี่เป็นปกติแล้วก็บาเลยอาจารย์เนี่ยจูเนี่ยจองๆจูจองๆจูจองๆจูตะกายนี่เลยแล้วโลกะเว้ ชินญาใช่มั้ยบาลีนี่จําเสร็จแล้วครับทีดุริยะเสร็จเดี๋ยวบาลออกมาอาจารย์ชุบไปมาเตยอ่ะจุ๊บเพียเอริอยู่กันแต่ครั้งจ้องตะคอยขึ้นไปชุบตัวไปแล้วมานอกสุอยู่อ่ะบ่เอาล่ะเออพระตันนิยาราพระตัดชุบมาวินาพอครับเอาล่ะวินาชุบตัวแล้วมาตนาชุบตัวแล้วอ๋อแล้วเนี่ย ชุบมาก่อได้เตียะนี่เว้ยอาจารย์ชุบมาจุบก่อได้เตียะนี่เว้ยก็ไม่ได้อ่ะไม่ได้เตียะก็ป้อมอย่างแน่ๆแต่ไอ้จ้ะมาชุบแต่เตียะป่าได้อ่ะไม่ได้ใครแน่ๆเตียะปริศนาว่าสะไว้ในตนาเรียนป่าได้อ่ะไม่ได้ดิโลติก็เปล่านะพระตระเสียงกว่านะเตียะนี่ก็ป่าได้ไม่ได้เตียะก็ป่าได้ไอ้นี่บรรยุปิดก็ไม่ได้โอเคได้เสียมบ่เบียวไงนะ นั่นมาพระก็ชุบตัวတော့เวรณาก็ออกมาครับเวรณาชุบพี่တော့ครับอ๋อล่ะเนี่ยชุบได้ชุบตัวได้ชื่อจริงๆพี่แหละก็ไม่รู้ล่ะใช่เตียก็ชุบกันอย่างกระนั้นเตียก็พอสิดิครับใช่တော့ชุบได้เตียก็นอกเตียนอกสุเตียก็พอสิได้ติเนี่ยอุเสราผิดเตียล่ะแยกตัวได้อ่ะแยกตัวไม่แยกหรอกครับชุบตัวได้ ก็บ่เตียรคู่บ่เจรมันน่ะชุบตัวละเออเจรเลยสรุปชุบตัวชุบตัวละชื่อเตียรคู่บ่เจรได้ตัวชื่อตัวจ้ะอ๋อชุบตัวพี่ปี้ได้เลยสรุปแล้วอุเสราฤทธิ์ชื่อเตียชื่อครับถ้าพอ
သဘောကြကြ။ကျားဒိဋ္ဌိဘယ်မျိုးဆင်သွား၃မျိုးဆင်သွားတယ်တဲ့။ဒီလိုဆိုတော့ဘယ်မျိုးဆင်သွားတော့ဩဝါဒရစ္ဆာပရမချင်းသတိရမှာအကြောင်းနဲ့အကျိုး။တဏှာကံနဲ့အကြောင်းချုပ်ပြီးကျိုးပေါ်တာပဲ။ခိုင်နာမြဲတာမရှိဘူး။နော်ဒါချုပ်ထားတဲ့နေရာကလည်းနောက်ကအကျိုးကြည့်ရသားထားခဲ့တယ်ဆိုတဲ့အိပဲကောမရှိဘူးလားပြတ်သွားတယ်လို့လောကကြီးရှိရဲ့မရှိတော့ဒိဋ္ဌိ၃မျိုးပဲနဲ့နေကြအဲ့ဒီဒိဋ္ဌိ၃မျိုးဆင်ရှင်နာကကိစ္ဆာနာနဲ့ဒီလိုဟောတယ်ကွာဆရာရှင်ကနာဒီမှာတရားနာရဲ့ပေါ်မှန်တယ်ဒိဋ္ဌိဘယ်မျိုးဆင်သွားတော့၃မျိုးဆင်ပြီးကြတာသွားပြီးတော့မှနေတော့ကံကွာမယ်။အော်ဒါသဘောကျတာ။ကျတယ်။ပရိသတ်မှုကထုတ်ပြတာ။သူကမသိရတဲ့ကဲမန္တတောပဲစဉ်းစားမှန်းဖြစ်နေတဲ့ဒိဋ္ဌိသုံးမျိုးရှင်ဖို့ကဝေးတာ။ဟမ်။ဒါနဲ့ဒိဋ္ဌိကံနဲ့ဒိဋ္ဌိကမက်ညာဖူညာမတားဘူး။ဒီလိုမျိုးဓမ္မမျိုးကိုနားမလဲတော့ပါဘူးဆိုရင်။ဘာဖြစ်မယ်ထင်ကြ။ဒါနဲ့တော့ကာကမြင်냐ဆိုလေ။ဒီပြိဋ္ဌာန်မှုက၃မျိုးကိုဒိဋ္ဌိခွာတဲ့၃မျိုးနားမလည်ခဲ့တော့တာပါမှန်ပါဘူး။ဒါဖြင့်အနိစ္စဒုက္ခအနတ္တမြင်မှုနဲ့ဟုတ်တယ်။ဒိဋ္ဌိခွာပြိဋ္ဌာန်မှုကတည်းကဒိဋ္ဌိခွာ၃မျိုးကိုရှင်းမှုနဲ့ဘုရားရှေ့သားမှခီးပေါ့မယ်ဆိုတာဟောပေါ်သွား။မှန်ပါဘူး။ဘောရင်းဘယ်လိုပေါ်ကြဒိဋ္ဌိကံကိုရှေ့ထားတဲ့အနိစ္စဒုက္ခအနတ္တဖြစ်တဲ့ရှုမှုနောက်ထားရမှန်ပါလားနော်မှန်ပါဒီလိုနောက်ထားလိုက်တဲ့အခါကျတော့ဩဒါကြောင့်ခင်ဗျားကဒိဋ္ဌိဝိတ္တိပြီးတော့မှအာကင်္ခဝိညာသေတိပြီးတော့မှမဂ္ဂမဂ္ဂညာနာသဒ္ဒနာဝိတ္တိလေဝိတ္တိကျင့်နေမှာလေသူ့အရင်ခွာပြီးတော့မှကျေကျူဆိုတဲ့အိဗံပါဦးလားအဲဟိုပုဂ္ဂိုလ်ဖြစ်တဲ့ကရှေ့သားပြီဒီဒိဋ္ဌိမျိုးတွေကမပါဘဲနဲ့မှန်ပါဘူးအရှင်မနဲ့ရှင်းတာကျန်တာအရှင်ရှင်းတော့လဲတယ်ဆိုတာဒကာဓမ္မတွေမှတ်ထားသမှာကရှင်းတော့လဲနှစ်ပေါင်း40တိုင်နဲ့မမညာဘုံညာရှင်းဆန်းတာမရဘူးမရဘူးနော်မရနေကြရကနာတာမမြင်လို့လားမြင်နဲ့မရဘူးမြင်လို့ရပါဘူးမြင်နဲ့မရဘူးမှန်ပါတယ်နာမှန်ပါနာဦးရောက်ပါလားနာပါဘူးနာတယ်ခေတ္တနဲ့ရှင်အနန္တကတက္ကသနာဆိုဒီလိုဒိဋ္ဌိသုံးမျိုးခွာတဲ့ကြောင့်ဟောကွာသူဘင်းခွာပေးတယ်ခွာပေးတယ်မှန်ပါခွာပေးပြီးခဏအားအနာဂတ်ကာလတတိတွေကညာနဲ့ခွာပြီးသားဖြစ်နေတယ်ဖြစ်ဖြစ်မြင်ဖြစ်ဖြစ်မုံဖြစ်ဖြစ်ဆုံးဆိုပြီးကာလလေးကာလဆုံးတော့ရမ်းတယ်မှန်ပါဘူးသင်ကြတော့ဘာကောမလဲဆိုတာလာသေးရဲ့မှန်ပါဘူးခွာတော့ကဖြစ်တော့ပြတ်တာလည်းရှိတာပဲကွာအကြောင်းဆိုရင်ကြောက်ချုပ်တာပဲကွာအကြောင်းဖြစ်ရင်ကြောက်ဖြစ်တာပဲကွာဒါလည်းလုံးလိုက်တဲ့ခါကျတော့ဩဒါဖြင့်ရဲ့ကြရည်ဒီကားလဲဆိုလို့ရှိရင်ဖြင့်ဒုက္ခချုပ်ငိမ်းမှချမ်းသာရှိရမှာပဲလို့အားကိုပြောင်းတယ်အင်းကဒီဒုက္ခတွေမရှိတခုခုမရှိလို့ရှိရင်ဘယ်ဟာအားကိုရမှာတော့ပြင်းဘူးကဒုက္ခချုပ်ငိမ်းတာမှာအားကိုရစစ်ပါလားပြောင်းပါဘောလားဒီတော့ဒီဒုက္ခတွေတခုခုအားကိုချုပ်နေတာဘူးအခုကဒုက္ခကုန်ချုပ်ငိမ်းပြီကလားဒုက္ခသိနေနိဗ္ဗာန်ကိုအကုအမှာပါလားလို့ပြောင်းသွားမှန်ပါပါပြောင်းမှာပြောင်းခန္ဓာလေလို့မောင်တဲ့ပြောင်းသွားတရားဓမ္မဝဒေနာတော့ရှိကိုနားလည်မှုရှိတယ်ပြောင်းသွားမှန်ပါပါအရင်ကတော့ပရိစ္ဆေဓမ္မဝဆဲကတခုခုအကုမလို့မှန်ပါပါပရိစ္ဆေဓမ္မဝတခုခုရဲ့မှာသဗ္ဗေသင်္ခါရအနိစ္စနဲ့သဗ္ဗေသင်္ခါရဒုက္ခတွေမောင်ဖြစ်နေရဘယ်အကုကြပါရပါလေပရိစ္ဆေဓမ္မဝတဲ့အကုရင်ဒုက္ခခန္ဓာသာရှိတယ်မှန်ပါတကယ်ပါရှိသေးတယ်။ဟုတ်ကဲ့အားကိုရမရောက်ပြီဘူးလား။အဲဒီလိုရှင်းရှင်းနဲ့နားမလဲတော့မသိမှဆန္ဒမှတော်ရှုပ်သွားတယ်။ကဲဆိုတော့ပြန်ဒါနားလည်းပြီးအားထုတ်တော့ရမ်းတာဖြစ်မှာ။ရမ်းတာဖြစ်သွားတော့ဖြစ်ချင်လို့ဖြစ်ရတာလားအလုပ်စင်မှန်သွားလို့လားလို့ဆိုတဲ့ဥစ္စာကမေကွန်ထွက်မှာ။ဘယ်လိုရှိကြ။အလုပ်စင်မှန်သွားတော့ဩော်ဒါဖြစ်ဓမ္မတို့
ตะกั้นสันดาก็ไม่อัธุญญาก็เลยชินเอาล้วยนี่เลยชินแล้วกูจุเนี่ยล่ะมันน่ะสิอ่ะชินเอาล้วยนี่เลยชินแล้วก็เนี่ยนะชินเอาล้วยนี่เลยชินแล้วก็เนี่ยกูจุเนี่ย ဒီမှာဖြစ်တယ်လို့ဘာလို့ဆိုတာကိုတိုက်တွန်းတိုက်တွန်းရမယ်မပေါ်ဘူးနော်မှန်ပါဘူးနော်ဒိဋ္ဌိသုံးပါးခွာပြီးတော့မှဥပဒနာအထုတ်ပါမှန်ပါဘူးပေါ်ပါလားပေါ်ပါဒိဋ္ဌိသုံးပါးခွာပြီးမှဥပဒနာအထုတ်ပါအချို့နေရာမှာကြာတာဒါသက္ကသမီလို့တွန်းထည့်လိုက်ပါလေ วิริยะกิจจาควาภีมาแลเตยอาทุบมานะครับเชี่ยมมานะครับตรัสนครจรายยี้จิอัจฉัญญามาบาถามมาอะโตอะมะเป็นไม่ได้ครับเอ้าบ่งอย่าบาอยู่เด้เดกะธรรมะเด้ไตฐิเนี่ยวิริยะกิจจาก็ตัตตปริมัยต้าเด้เตยอะมั้ยมานะครับตัตตปริมัยยังรู้ไปอ่ะครับมานะครับ ဒါပြင်သောတာပတိမှာမရတယ်ဘုရားဒီနှစ်ခုကဝန်တာတာပဲမှန်ပါဘူးဆွနိုင်တော့ဘိညုရာဓမ္မရဲ့နိုင်ဒီဒိဋ္ဌိနဲ့ဝိရိယစွာကွာမှုဟာဖြင့်ပရိစ္ဆေသမုပ္ပါဒေသနာတော်မှာအကုန်နားလည်မှသာတဲ့ပရိစ္ဆေသမုပ္ပါဒေသနာတိုင်းကြိုးစားမှသာတဲ့ဒိဋ္ဌိဝိရိယစွာကွာမှန်ပါဘူးအဲဒါကဘယ်ကလာပါလဲလို့ဆိုတော့ဝိသဇင်္ဂရကလာတယ်လို့မသိပြန်ဘူးလေ ဟမ်တရားတော်ဘုရားကဖန်ဆင်းလို့လူကျလာတယ်လို့ရိုက်ကန်တယ်ဒါဝိသိကိစ္စငါဘယ်ကလာပါလိမ့်မလို့ဘုရားသင်္ခါရကဖြစ်လေရောလားဒါဝါရဘုရားတွေကဖန်ဆင်းလေရောလားဆိုတော့ဒီလားတွေရှုပ်နေတယ်ဝိသိကိစ္စခံတယ်လို့မညံမရဘူးမှန်ပါဘူးဒါကြောင့်အားလုံးတရားဓမ္မတွေတရားထုတ်တဲ့တရားဓမ္မတွေမှာဖြင့်ပရိစ္ဆေသမုပ္ပါဒမပါဘဲနဲ့ အရာတို့ပြေကာလနေကြပါဘူးလားနှစ်ခုစလုံးတားတယ်မှန်ပါပါဒိဋ္ဌိကလည်းမညာပညာကိုမှန်ပါပါဝိသိကိစ္စကလည်းမညာပညာကိုမညာပညာတားမယ်ဆိုတာမသေးကြဘူးလားသေးကြပါဘူးအဲဒါကြောင့်ခင်ဗျားတို့ဩမညာပညာတားတဲ့တရားနှစ်ခုကဒိဋ္ဌိနဲ့ဝိသိကိစ္စကလားပေါ်ပါ ဒိဋ္ဌိနဲ့ဝိသိကိစ္စကိုညာနဲ့ရှင်းမှုလည်းမှုကလည်းပရိစ္ဆေသမုပ္ပါဒ်စဝိုင်းဒေသနာကလည်းအကူအညီရပါလားမှန်ပါဘူးပေါ်ကြပေါ်ပါဒိဋ္ဌိခွာမှုလည်းဘယ်သူကအကူအညီပေးလဲပရိစ္ဆေသမုပ္ပါဒ်စဝိုင်းဒေသနာနော်မှန်ပါဘူးဝိသိကိစ္စခွာမှုလည်းဘယ်သူကအကူအညီပေးပါလဲပရိစ္ဆေသမုပ္ပါဒ်ဒါဖြင့်သူကြီးရှင်းသားပြီးလို့ရမယ်စဝိုင်းဒေသနာအလုပ်ပါရှင်းသားလို့ရမယ်အလုပ်ဆို
ตุงก็น้าแลไปแล้วอ้าทุกข์ไปในโลไม่เอาตุงแลน้าแลอ่ะชื่อไผ่งอ่ะอ้าแลทั่วตุงน้าแลอยู่ในนิพพานโดดแลญาติปริญญ์ขึ้นลูกตีรณปริญญ์ไม่ขึ้นป่ะครับตุงก็ญาติปริญญ์เนี่ยตุงก็น้าแลไปมาตีรณปริญญ์เนี่ยอ้าทุกข์มาซาเลยมองเด้นะคู่ด้วยมาอ๋อมวยอ่ะนิพพานนี้ก็บ้างกูฉลาดแน่มั้ยมะนาวครับถูกล่ะถูกป่ะครับว่าไม่ใช่จังไปญาณแล ตะกร้าขวาญาณแล้วตุ้ยมาเว้ยปริตตมโนว่าผิดตาก็แล้วตีมาซาแล้วเป็ดเลยขึ้นแล้วเบลุเพิ่นมาเป็ดได้สระแล้วตุ้ยมาโกเนี่ยมาเป็ดได้ไม่เป็ดได้ทิ้งชัดมาครับแล้วเนี่ยตุ้ย
သူကရှေ့ကအရေးပါအရာရောက်တဲ့ဇဝိုင်းဒေသနာပဲဆိုတော့ဆာမွန်တဲ့ဆိုလိုက်ဆိုရပါဘူးရေးမကြည့်ဘူးလားကြည့်ပါတယ်အဲ့ဒီရှင်သာရမှာဓမ္မပါလည်းဖြစ်ပါမှန်ပါဓမ္မပါတော့သတ္တတာဥစေရာသူ့မှာတော့ဥစေရာခံပါဘာကိုရတော့မလုံးဆိုတော့အကုန်ပြတဲ့အရေးပဲရောက်မတော်ဘူးလားအခုတော့ဥစေရာခံပါဒါနဲ့ပြိဿရမှုကနားမလည်ဘူးမှန်ပါရှင်းရပါရှင်းပါဒါဖြင့်တရားဓမ္မတွေနေတိုင်းအထုံနေကြဖြစ်တဲ့ဇာတ်ကလေးကိုခင်ဗျားတို့ကစမ်းတစ်ချက်ရှိတဲ့စိတ်ကိုဝေစိတ်လားအများကြီးရှိရမှာကလေကိုထွက်စီတဲ့စိတ်လေကိုပြန်ရှိုက်တဲ့စိတ်အဲ့ဒီစိတ်ကိုဖြစ်ဖြစ်ရှိပါလားနော်အများကြီးရှိနေရအဲ့ဒီရှိတဲ့နေရာမှာမြင်တယ်ငါတို့ရောက်လာတယ်ဘဝနှစ်ခုဖြုတ်ပြီးမြင်တယ်ရှိနေပြန်လာမလာပြန်တော့အိမ်နဲ့တစ်ခုပြန်ဆက်ရှိပါဘာလို့လဲဒါတော့လည်းကြောက်တော့ပေါ်လာလို့ရှိရင်တော့တက်ပါလို့အဲ့ဒါလည်းရှိအဲ့ဒါလည်းမလာပြန်မှုဆိုရင်တော့ဒါနဲ့အိမ်ကအမြဲတပြီးပြန်လာတဲ့အတွင်းရဲ့ကလာမလိုက်မှန်ပါပါတော့ကြာကြာဟိုမနေ့ကဓမ္မတွေဒါရေးရေးပြောနေတဲ့စကားလို့မှတ်သမ်းပါရေးရေးပြောနေတဲ့စကားလို့မှတ်သမ်းပါအိမ်ကနေခုကိုဖြင့်ညံနေတဲ့အဲလေထုတ်စီတဲ့စိတ်ကလေးလေးဖြစ်ပြီးပြတ်သွားပြီလေသွန်းတဲ့စိတ်ကလေးလေးဖြစ်ပြီးပြတ်သွားပြီဒီတဲ့ကမှနားရကြလာတယ်နဲ့အံကြတဲ့စိတ်ကလေးလိုက်ပြီးအင်းသူလည်းဖြစ်ပြီးဖြစ်ပြတ်ပဲဆိုပြီးယူလိုက်ဒီနေ့ကဘယ်စိတ်မှမလာလို့ရှင်ခဏယူစိတ်ချက်စိတ်ကလေးဆိုတဲ့အိမ်လေးကိုပြန်ကောက်မှန်ပါဟုတ်လားမှန်ပါဒါကြောင့်တောက်တဲ့မှာပါပါတဲ့ဘယ်လိုကြီးလဲလို့ရလဲမလို့အလဲပြန်ထိုင်ဆိုတော့ဥစ္စာပါဘူးမဟုတ်လားလို့ရကတော့နောက်ကြတော့အလဲပြန်ထိုင်ဆိုတော့ဒီဖြစ်တဲ့နှစ်ခုမှန်ပါလေစိတ်နှစ်ခုမှန်ပါဘူးဥစ္စာပြန်ရှုနေမှန်ပါဘယ်ကတကားကြားစိတ်ကလေးကလှုပ်လာကြားစိတ်ကြီးလိုက်နာစိတ်ကလေးကလှုပ်လာအဲဒီခုကပယ်ရှုလို့တော့မဖြစ်ဘူးမှန်ပါဘူးဘာလို့လဲခန္ဓာကိုယ်ကတခုတည်းပေါ်လာမဟုတ်မှန်ပါဘူးကြာရန်ပေါ်လာမှန်ပါဘူးအာဟုတ်ကဲ့ဘယ်ရည်မှန်လာပါဘူးဆိုတော့တော့နှစ်ခုတော့ရှိအောင်မှန်ပါဟုတ်ကဲ့မှန်ပါအဲ့တော့ဧကောရမတခုလေးရှိပါတော့ဟုတ်တာပဲတဲ့အဲ့ဒီပါဠိတော်လေခွင့်ကြီးတို့ဘယ်လို့မဟုတ်ပါဘူးခင်ဗျားတို့အခုခွင့်ကြီးတန်ထားတယ်လေဧကောရမကစိတ်ကူလေးရှိတာမှန်ပါပြန်ရတယ်ဆိုတော့စိတ်မှန်ပါအဲ့ဒါလည်းဆိုတာစိတ်ပါအင်းတယ်ဆိုတော့စိတ်ပါဒါနဲ့ဧကောရမကမကြဘူးလားကြားပါစိတ်တစ်မျိုးလေးရှိမှန်ပါစိတ်နဲ့လည်းဆွဲရတာစေသိလည်းပါသွားတယ်။စိတ်ကံဖြစ်တဲ့ရုပ်တွေတော့။မှန်ပါ။နောက်ဆုံးမိတ်ကြတော့မောင်တဲ့ခန္ဓာ၅ပါးပါတာ။မှန်ပါ။ရှင်းမလား။ရှင်းပါ။အဲ့ဒါတကူတော်စိတ်ဖြစ်ဖြစ်ကိုရှိလို့ရှင်ခန္ဓာ၅ပါးမပါမရှိပါဘူး။မှန်ပါ။ဘောပါရ။မှန်ပါ။အဲ့ဒါခန္ဓာ၅ပါးပါတာတော့အဲ့ဒါဖြစ်ဖြစ်မြန်အောင်ရှိဦး။ဒါကြောင့်ဖြစ်ဖြစ်ဒီကိုကိုယ်စိတ်ထဲမှာကိုယ်သေးလေးကိုယ်သိပြီးကလာမောင်ရှိဦး။မှန်ပါ။မောင်ရှိဆိုကိုယ်မုန်းကျင်တော့ပေါ့။ဓမ္မသဘောတိုင်းကိုညာငါချက်ပြီးမုန်းတာသဘောပါအဲဒီမုန်းပြီးနေကြမယ်မှာဒါကြီးရဲ့ဒုက္ခသစ္စာပဲဟာလို့ရှိနေတယ်ဖြစ်ပြခုကဒုက္ခသစ္စာပဲဒုက္ခသစ္စာတစ်ခုမှမပါပါဘူးဖြစ်ဒုက္ခပြဒုက္ခမှာတော့ခန္ဓာကိုယ်ကဘာမှမရှိပါဘူးဆိုတော့ဆုံးလေးချလိုက်လို့ရှင်ဒုက္ခသစ္စာကိုပုံမှန်နေလဲသိတယ်ဖြတ်ဆိုခန္ဓာပါပြောက်ခန္ဓာပြောက်သွားလို့ရှင်ဘောခန္ဓာမရှိဘူးလို့ခန္ဓာမရှာဘဲနဲ့ခန္ဓာဆုံးနိဗ္ဗာန်ဆိုတာဒါပဲလို့လည်းသင်ခြင်းနေပါဘာသဘောကျခန္ဓာဆုံးနိဗ္ဗာန်ဆိုတာဒါပဲလို့လည်းသင်ခြင်းနေခန္ဓာမရှာနဲ့ခန္ဓာမရှာဘဲနဲ့သင်ခြင်းနေလို့အချိန်များစွာရရခြင်းကိလေသာဝေးသွားတာဒါဓမ္မရရဲဆိုတဲ့အိဗယ်ကိုယနေ့ရှင်းပြပါတယ်ဘောကျအဲယနေ့ဒီရင်တော်ပါဘာသာဓမ္မမိတ်ဆွေပေါင်းတို့ခင်ဗျာနိုင်ငံကျော်ဓမ္မဂတိကဆရာတော်ကြီးများဟောကြားတော်မူအပ်သောတရားတော်များကို CD လေးစာတပ်ပြားများဖြင့်ဝယ်ယူပူဇော်လိုပါလျင်အမှတ်163ဘိုးစွန်ပက်လန်းစူပါဟိုက်တေးသံသွင်းတွင်ရရှိနိုင်ပါကြောင်းဖုန်း3125264ဥကိုလေဒေါခင်ဆိုင်မိသားစုအမှတ်68အင်းအလံရန်ကုန်မြို့မှဤတရား CD လေးစာတပ်ပြားအားတူတန်းပါသည်